ชีวิตที่มาเลยแล้วก็มีอะไรที่เราจะช่วยชีวิตเรา
တဲ့ကြောင်ကျမတို့ရဲ့နောက်ဆုံး final balance sheet ကိုပဲကျမတို့ present ပေါ်နဲ့ deep final balance sheet ကိုပေးရဆိုရင်တော့အားလုံးဘောပေါက်မှာဖြစ်တယ်ဆိုပြီးတော့ကျမတို့ဒီတော့ပေးတာဖြစ်ပါတယ်ဆိုတာလေးကိုပြောချင်ပါတယ်အဲ့ဒီတော့ကြောင်ကျမတို့ရရှိတဲ့စာရွက်လေးကတော့ဒီနေ့ရဖြစ်မှာဖြစ်ပါတယ်တိတ်အထင်ရရှိမှာဖြစ်ပါတယ်ငွေသားရှိမယ်အင်္ဂါကျမတို့အားလုံးရဲ့အသိတော်ရဲ့ပိုင်ဆိုင်မှုတွေအားလုံးကိုဝင်သားနေနဲ့ကျမတို့ရဲ့ object ကဒီမှာပြတ်ချက်ပေးပြီးမှခုနချက်ရှိနေသောအမှန်ကိုရရှိမှာဖြစ်ပါတယ်ဒီရည်အားလုံးဒီယုံကြည်သူမိမအမိကိုမမတယောက်စီတိုင်းရဲ့သာဝရဘုရားကိုချစ်မြတ်နဲ့ပါဝင်သောအလူငွေဖြစ်တဲ့အတွက်ကြောင့်ဘုရားသခင်အားဆောင်းအောင်ရစွာပြန်လည်ကောင်းကြီးချပေးပါစေ။ဟာလေလုယာ။ဟာလေလုယာ။ကျမတို့အသင်းတော်ကတော့ဝေတွေကိုအားလုံးကိုဗန်ထဲကနေပဲကျမတို့အကြီးကအသုံးပြုလာဖြစ်ပါမယ်။ပြည့်ရတာမှာကျွန်တော်တို့စည်စည်ရတဲ့အားလုံးဒီလေအကုန်လုံးဒီသူတို့စည်ရင်စရာ format ချပေးတဲ့ချက်ချပေးထားတဲ့ computer ထဲမှာပဲဒီခါလေးကျွန်တော်တို့တွင်းတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တွေကျွန်တော်တို့စည်ရင်ပိုင်းတွေကျွန်တော်တို့ဘန်နာရေးမှုတွေအထူးထူးပဲဒီညကနေယေရှုတင်ပါလေဆိုတာလေးကိုဝမ်းမြောက်စွာနဲ့ပြောချင်ပါလေရှစ်နှစ်တာအတွင်းမှာလေဒီလောက်ငွေအမောက်ကိုမြင်ရတဲ့အတွက်ကြောင့်ကျွန်မအယံနာတော့ပါလေ hallelujah ကျွန်တော်တို့လူရာနဲ့ချင်းရှိပါအောင်အာမင်ဟာလေလုယာကျွန်တော်တို့လူ128ယောက်ပဲရှိနေတယ်အာမင်အဲ့ဒီ128ယောက်တော်သူတော်ကဖတ်မြို့ပေါ်မှာရှိတဲ့ယုံကြည်သူမိမကိုမမအယောက်စီတိုင်းရဲ့အာဝင်ခြင်းဆုတောင်းပေးခြင်းကျွန်တော်တို့ကိုကိုယ်တိုင်ကိုယ်ကြောင့်ဖုံးဆက်ပြီးတော့အားပေးခြင်းအားပေးစမှာလေပြောချင်တဲ့ခုစီတိုင်းကကျွန်တော်တို့အရန်ကိုတန်ဖိုးရှိပြီးမှအဲ့ဒီရတဲ့ကြောင့်ကျွန်တော်ဒီနေ့ချင်းဒီခရီးဆက်နေတာဖြစ်ပါလေဆိုတာလေးကိုကျွန်မဒီရလေးကိုပြောချင်ပါတယ်။တယောက်စီတိုင်းဘုရားသခင်ကောင်းချီးပေးပါစေ။ဟာလေလုယာ။ဘုန်းကြီးချင်းချီးမွမ်းခြင်းဘုန်းကြီးချင်းအားလုံးဘုရားသခင်ကပြန်လည်ပေးရပါလေလို့တကယ်လို့ဒီငွေစည်းရည်နဲ့ပတ်သက်ပြီးမှတကယ်လို့သိစိတ်တည်ခြင်းနဲ့ဆိုရင်ပြဇာတ်ပေါ်နဲ့ဆက်သွယ်လို့ရပါလေ။ကျွန်မနဲ့ဆက်သွယ်လို့ရပါလေ။ကျွန်တော်အားလုံး transparency ဖြစ်ပါလေ။ကျွန်တော်အသိတော်မှာဘာမှညှို့ဝှက်ထားစရာမရှိပါဘူး။အဲ့ဒါကြောင့်အချိန်မီဝင်ကျမတို့ရဲ့ account စာရင်းတိုင်းကိုစပါလေအချိန်မီဝင်စင်းနေလားကြည့်လို့ရပါလေကျမတို့ရဲ့ bank ကျမတို့ရဲ့ bank ဆိုလို့ရှိရင်ကျမတို့ bank မှာဘာ account ဖွင့်ထားပါလေအဲ့ဒီ bank account ကလူ၃ယောက်ကနေဒီမှာ sign to မှာပဲအစားထုတ်လို့ရတာဖြစ်ပါမယ်ဆိုတော့အရင်တော့ဆိုလို့ရှိရင်ကျမလည်းရောက်ပါမယ်ဒီလေကျမတို့ရဲ့အတွေ့အကြုံနိုင်ငံပါမယ်ဒီလေကျမတို့ရဲ့ဘဏ္ဍာရေးမှုအောက်ကိုအောင်ကျမတို့၃ယောက်ကနေဒီမှာအဲ့ဒီ၃ယောက်ထဲမှာ၂ယောက်ကဆိုင်းထိုးရတာဖြစ်ပါလား၁ယောက်ရဲ့အလုံးနဲ့ထုတ်လို့မရပါဘူးကျမရဲ့အလုံးနဲ့လည်းထုတ်လို့မရသလိုဘဏ္ဍာရေးမှုဖြစ်တဲ့ဘာသူကလည်းသူ့အလုံးနဲ့ထုတ်လို့မရသလိုအတွေ့အကြုံဖြစ်တဲ့ဦးနိုင်မနာလည်းသူ့အလုံးနဲ့ထုတ်လို့မရပါဘူးသို့သောကျမရဲ့ bank account မှာတော့အသင်းတော်ရဲ့ bank ကအနေနဲ့လိမ့်ထားတာဖြစ်ပါတယ်အဝေးဝင်ထွက်တွေအားလုံးဒီကျွန်တော်အားလုံးမြင်တွေ့ကြရတာဖြစ်ပါတယ်ဆိုတော့ online ရနေတော့လည်းကောင်း cash နဲ့တော့လည်းကောင်းဘယ်ဒီလိုကောနာမစ်ရှင်ကောနာကနာတီတီတော့ပါမယ်နဲ့လုံချီလူပြီးပါညီပေါ်မှာပြောက်စီတိုင်းဖခင်ဒီအချို့အချို့ကောင်းပြီးချက်ပါစေဟာလေလုယာဟာလေလုယာဒီနာမရှိရတဲ့ညပြောရအောင်ဒီလိုလေးလည်းတော့လက်လက်လေးနဲ့တော့ပြီးပါဒီနေ့လူလူပြေးရတာဝမ်းသာလေးချစ်လို့ချင်းနေစားပါဘုရားဟာလေလုယာဆိုတော့လေးနာရီချုပ်ဖို့ပါတယ်မင်းမင်းနဲ့ဆက်နေကျွန်တော်တို့ကတော့ဘာပြအဲဟောမယ်ကျွန်တော်လုပ်ချင်တာရှိတယ်မလုပ်နိုင်တော့ဒီလုပ်နိုင်နေစီပါမလားဆိုတော့ကျွန်တော်တို့ glass ပြီးတော့ကကျွန်တော်တို့လေအာသွားခဲ့လေလုပ်ကပတ်တော်လေးကိုပဲကျွန်တော်သွားချင်တာဖြစ်ပါတယ် glass ပြီးတော့လုပ်ကပတ်တော်ကောင်းစီရဘာဘာဖြစ်ပါသလဲ We are one but many hallelujah ကျွန်တော်တို့ဒီအသင်းတော်မှာရှိတဲ့ယုံကြည်သူမိမာညီကောင်မတယောက်စီတိုင်းဒီကမ္ဘာတဝန်းလုံးမှာရှိတဲ့ယုံကြည်သူတယောက်စီတိုင်းဒီကျွန်တော်တို့ဒီနှလုံးတက်ဝရဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဒီအသားအရာမကြည့်ပါဘူးဟာလေလုယာအာမင်အာမင်ဘာသာကြောင့်ဒီလိုဒီကျွန်မလည်းလည်းအရှင်းပြေးတာနေလာတော့เนาะဒီလိုမျိုးတရားဟောတာပိုချိတ်လို့ဖြစ်ပါတယ်တနည်းအားရက်ပြေးနေရတာကျွန်မအသိအစင်မပြေဘူးဆိုတော့
Yes.
Yeah.
Thank you.